င်းသွားပါ။မင်္ဂလာပါနေလေ။โอเคနာမည်မိတ်ဆက်ပြပါဦး။အားနာမည်မော်ပြပြဖြစ်ပါတယ်။โอเคတော်တော်ဒီမှာဘယ်လိုပေါ်ဖော်မမျိုးပြမှာလဲတာ။ဒါမျက်လက်ဟိုပြ။အော်မျက်လက်ပြမှာ။โอเคအဲ့တော့အများကြီးပြင်ဆင်လာ။โอเคပြင်ဆင်ထားပါ။ကြံကောင်းပါစေနော်။မင်္ဂလာပါမင်္ဂလာပါဖြူဖြူစင်မော်တက်လာတခုကိုအကြောက်ပြီးအယုံကြည်မှုတွေခင်းမဲ့နေတယ်လို့ပဲတကားမှမတက်ဘူးလို့မြန်မာစကားတယ်လန့်ကိုတင်လာတာ Magic Right โอเค Magic ကစိတ်တည်ငြိမ်မှုလို့ရဲဆိုတာသိရနော်โอเคโอเคမာဖစာကိုချိန်မယ叫多啦 ，OK。不然我说给他，没输呢喏，没输呢喏，有你这样没输。错比票，他喏，他喏，他喏，输没输好输了嘞，把票我们没丢，他哎呦，他闹所以再打牌没叫呢 ，OK。他把路路路打牌没叫呢。阿丁他不？喏，丁他什么？喏，阿丁他。OK。没毛耶，他第二天蛮哩。สไตล์นี้เลยชื่อเนี่ยน่ะเนเน่จ่องเนี่ยแล้วถ้าปอดาบ่ตาญินน่ะไม่จ่องให้โปก้าวน่ะบ่เนาะตาดิไอ้ญิ่ล่ะสีท้าดาอีอ่ะย้อมแหมยีขึ้นเนี่ยปูบี้ก้าวน่ะแต่ไม่ล่ะจี้ๆๆอ้าวๆดูหลูดิผิดออกไม่ผิดดอกเว้ยเนี่ยชื่ออ่ะปะได้หายีบ่าโทซึนมาเลยตาเปอร์ฟอร์แมนซ์ตะคู่มาเทมโปโหลเลยไอ้เทมโปนี่แหละตีโหลเลยดิมาร์ฟซาร่าเหม่อเล่นมีဆိုလို့ရှင်เทมโปอ่ะตะเส้นตะเส้นตะจัดจ์ดิยอออเดียนซ์ดิยออกုံลงอ่ะไอ้โหลโหลเซ็นย่าโอเคโวทซอรี่บ่าโนบ่าโนsorry ပါဒီတစ်ခေါက်တော့လို့ဟုတ်တယ်တသားကြောက်တတ်တာကိုပြေးတက်ချပြီးရည်နေတယ်เนาะဒါအဲ့ရရင်ဘာပြောအဲ့ချစ်ဆရာကောင်းရည်စရာလေးတပြောအောင်လို့အနုမောတော့ yes လေးတခုပြေးလိုက်မယ် okay ပြိုင်ပွဲဝင်တွေကအတက်နိုင်ဆုံးစိတ်ကိုစူးစိထားပြီးပြိုင်ပွဲကိုအကောင်းဆုံးရှင်ပြိုင်ရမှာဖြစ်ပါတယ်ဂျာကတော့မြန်မာစကော့တဲလာမယ်ဖြစ်ပါတယ် okay okay တသားဘာပြောတသားကြောက်ပြီဆိုရင်လည်းအခုဒီခီလန့်ကိုလုံးဝဖျက်ချော်သွားနိုင်ပြီဒီညာတိရောက်လာပြီ okay တော့ကြောက်နေရောเนาะရည်ပြပါအောင်ဒါပဲဒါတော့โอเคဖိုက်တီမှာဦးဆိုလို့ရှိမနော်သူကြောက်တာချစ်စရာကောင်းတယ်သူကြောက်တာ very natural